Okay အဲ့ဒါဆိုဒီစကားကတော့စားသူဆိုတဲ့ထိုင်တရေဟာတာကပဲဖြစ်ပါတယ်သူယဟန်ကတော့ရွာမှာအမေပရီဆိုပြီးအတူရှိစားနေတဲ့အဖွားကြီးတယောက်ရှိပါတယ်အဲ့ဒီအဖွားကြီးကိုတော့ရွာမှာတရွာလုံးမကိုကြားရတာပါအတူဒီစကားကတော့ကြားဖို့လဲကောင်းတယ်လို့ဟာတာမိုက်မှာဆိုလဲဦးတဲ့အောင်ကိုရည်ရတဲ့စကားတကားပါအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Global Movie Distribution ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ကျွန်တော်တို့ငယ်ငယ်တုန်းကကြည့်ဘူးတဲ့ပိန်းနေသည့်တရေကဆိုပြီးအရန်နာမည်ကြည့်ပြီးတော့အောင်မြင်ခဲ့တဲ့စကားတကားကိုမကြည့်ရသေးတဲ့သူတွေအတွက်ရည်ပြီးတော့ကျွန်တော် review လုပ်ပေးလိုက်ပါတယ်ဒီစကားကိုတော့ကြည့်ဘူးတဲ့သူတွေတော့တော်တော်လေးကိုများမှာပါOkay အဲ့ဒါဆိုဒီစကားကတော့စားသူဆိုတဲ့ထိုင်တရေဟာတာကပဲဖြစ်ပါတယ်ဒီစကားကိုထိုင်းနိုင်ငံကနေ2009ခုနှစ်ကထုတ်လွှင့်ထားတဲ့ comedy horror စကားမျိုးစားပဲဖြစ်ပါတယ်ဒီစကားကတော့ထုတ်လွှင့်တုန်းကလည်းတော်တော်လေးကိုမှလူကြီးများပြီးတော့အောင်မြင်ခဲ့တဲ့စကားတကားပါ IMDb ဆိုလဲ 6.2 ရရှိထားတာဖြစ်ပါတယ်အဲ့ဒီလောက်ဆိုတရေစကားတဲ့ထဲမှာတော်တော်လေးကိုကောင်းတဲ့ထဲမှာပါနေပါပြီအဲ့လိုထုတ်လွှင့်တော့ DVD ခေတ်တုန်းကဆိုရင်လည်းတော်တော်လေးကိုမှအများငွေရရှိခဲ့တဲ့စကားတကားပါအဲ့ဒါဆိုကျွန်တော်တို့ cast တွေအကြောင်းကိုပြောလိုက်ရအောင် cast တွေအနေနဲ့ကတော့ထားစာဖွန်စီဝါကတော့စွာဆိုတဲ့ character အနေနဲ့တရုပ်ဆောင်ထားပြီးတော့ထိုင်းမှာဒိတ်ဒိတ်ချင်းနာမည်ကြီးတဲ့ဟာတာတရုပ်ဆောင်ကြီးမန်ဂျုံမောကတော့ရဲတယောက်အနေနဲ့တရုပ်ဆောင်ထားပါတယ်တရေမကြီးနေရာမှာတော့နာတီဖွန်ရှူဗန်ဒေက pre ဆိုတဲ့ character နဲ့တရုပ်ဆောင်ပြီးပါဝင်ထားပါတယ်နောက်ထပ်ပါဝင်ထားတဲ့ cast တွေကိုတော့ကျွန်တော်စကားရှိနေမှာဆိုလို့ထဲမပြောတော့ပါဘူးပြောရှင်တာကပါဝင်ထားတဲ့ cast တွေအားလုံးကတော့ဟာသားပိုင်းမှာတော်တော်လေးကိုမှရည်ရအောင်တရုပ်ဆောင်ထားကြပါတယ်ကျွန်တော်အမြင်အရပြောရရင်တော့ဒီစကားကိုဇာလန်းပိုင်းမှာရောဟာသားပိုင်းမှာရောကျွန်တော်ကတော့တော်တော်လေးကိုမှကြိုက်ပါတယ်အရန်ကိုရည်ရတဲ့ဇာလန်းပေါင်းတစ်ပုဒ်လိုပဲကျွန်တော်ကတော့ပြောရှင်ပါတယ်အဲ့ဒါဆိုကျွန်တော်ဇာလန်းပုံစံကိုပဲပြောလိုက်ရအောင်ဒီစကားမှာဆွာကတော့ငကြားဆိုတဲ့နာမည်နဲ့ရဲကအလိုရှိနေတဲ့လူတွေတယောက်ပါတရဲမှာတော့သူ့ကိုရဲတွေလိုက်ဖမ်းလို့သူ့အမေရှိတဲ့မျိုးကိုပြေးလာခဲ့ပါတယ်သူ့အမေနဲ့တွေ့တော့ဆွာကိုသူ့ရဲ့အမေကကောင်မလေးတယောက်နဲ့လက်ထပ်ပေးဖို့ပြောပါတယ်ပြီးရင်ဆွာကိုသူ့အမေကဓာတ်ပုံပြတော့အဲ့ဒီကောင်မလေးကလည်းအရန်လျှော့တာနဲ့လက်ခံလိုက်ပါတယ်ဒါပေမဲ့လက်ထပ်ဖို့ဆိုရင်15ရက်လောက်သူတို့ရွာမှာရဟန်းခံပြီးမှလက်ထပ်ရမယ်လို့သူ့အမေကပြောတော့ဆွာကိုရဲတွေလိုက်ဖမ်းနေတာနဲ့ရဟန်းခံဖို့ကိုလက်ခံလိုက်ပါတယ်သူယဟန်ကန်တော့ရွာမှာအမေပရီဆိုပြီးအတူရှိစားနေတဲ့အဖွားကြီးတယောက်ရှိပါတယ်အဲ့ဒီအဖွားကြီးကိုတော့ရွာမှာတရွာလုံးမကိုကြားရတာပါအတူမပေးနိုင်ရင်ရှိတဲ့ပစ္စည်းကိုရအောင်ယူတဲ့တော်တော်ဆိုးတဲ့အဖွားကြီးပါတရက်မှာဘုန်းကြီးကျောင်းကနေသူ့ခြံဘက်ကိုစွန့်ထွက်နေတဲ့ပိန်းနေပင်ကပိန်းနေသီးကြီးတစ်လုံးကိုဒုံနဲ့ထိုးချပြီးယူဖို့လုပ်ပါလေသူထိုးချနေတာကိုဘုန်းကြီးကျောင်းကမြင်တော့ဘာလုပ်နေတာလဲအော်ဒါနဲ့အမေပီကဒုံနဲ့အောက်ကအမြန်ထိုးချပါတယ်အဲ့ဒါနဲ့ပိန်းနေသီးကကြီးတော့ပြုတ်ကျလာပြီးသူ့ကောင်းပေါ်ကျပြီးတော့တည်သွားခဲ့ပါတယ်အဲ့ဒီတည်သွားပြီးတဲ့နောက်မှာအဖွားကြီးကတွေ့ရလုံးကိုဘယ်လိုလိုက်လျှောက်မလဲဘယ်လိုဟာသားတွေနဲ့ရုံးနှိုးပြီးတော့ကြည့်ရမလဲဆိုတာကိုဒီဇာတ်ကားမှာအဆုံးထိကြည့်လိုက်ကြပါဦးနော်
ဒီစကားကတော့ကြားဖို့လဲကောင်းတယ်လို့အာသမိုင်းမှာဆိုလဲဦးတဲ့အောင်ကိုရည်ရတဲ့ဇာကားတကားပါအဓိကအားဖြင့်တော့မကြည်ရသေးတဲ့သူတွေအတွက်အရန်ရည်ရတဲ့ဟာသားကားကောင်းတကားရှိမှအမှန်ပါကျွန်တော်ဆိုလဲအရန်ကြိုက်တဲ့ဇာကားတကားပါမကြည်ရသေးရင်တော့ဖြစ်အောင်ကြည့်လိုက်ပါလို့ပဲကျွန်တော်ကတော့တိုက်တွန်းချင်ပါတယ်အဲ့ဒါဆိုကျွန်တော်ဇာကားလေးကိုထုံးစံတိုင်း comment မှာ share ပေးထားပါမယ်အဲ့ဒါဆိုကျွန်တော်ဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်တို့နောက်ဗီဒီယိုမှာနောက်ထပ်ဇာတ်လမ်းကောင်းတွေနဲ့ကျွန်တော်ပြန်ဆောင်ကြပါမယ်